တင်းကြီးတင်းကြီးငါ့အခုနေတခုတော့ပေးပါလားငါမိနေမကောင်းလို့စီးအောင်တင်လာလို့ငါအဖေလည်းခရီးရောက်နေငါ့ပုစံလေးနဲ့ကြည့်ပါလားငါအဖေခရီးရပြန်ရောက်တာတော့ပြန်ဆက်ပါငါလည်းဒီဘက်အင်ကငါ့ကိုမိုးတိတ်ပြီးရောက်မို့ငါလည်းမွဲနေတာကွာငါတော့အဆင်မပြေတာမင်းကဘယ်လိုကူညီနိုင်မလဲမင်းချားတယောက်စီမှာကူညီတောင်းတောင်းလိုက်ပါငါလည်းမင်းကိုကူညီနိုင်ဘူးချားတယောက်ရင်တောင်းကူညီတာနေပဲလေအေးဘာတော့လဲမိတာလည်းမကောင်းဘာဖြစ်တာလဲအေးဟာငါမိနေမကောင်းလို့စေးုံတင်တာလို့ဟာငါအဖေလည်းခရီးရောက်နေပြီပတ်စံနဲ့နဲ့လူတွေလို့ဟာစိတ်ညစ်တယ်ဟာငါလည်းကူညီချင်ပါတယ်ဟာဒါမှမဟုတ်ပတ်စံမရှိဘူးဟာရပါတယ်ဟာငါတပြင်းကကြံကြည့်လိုက်ပါဟဲ့နေပါဦးမနေ့ကမှဖုန်းတလေဝယ်ထားတယ်ဟာရောင်းကြည့်ပါလားစေးဖိုးလေးနည်းနည်းပါရတာပေါ့နေဖုန်းကအတိတ်ကြီးဟာမကောင်းပါဘူးဟာထားလိုက်ပါဟာအမေနဲ့ဖုန်းကဘယ်ဟာအရေးကြီးလဲ